ပဲခူးတိုင်းဒေသကြီးအဆင့်ကုန်သည်များနဲ့စက်မှုလုပ်ငန်းရှင်များအသင်းပြန်လည်ဖွဲ့စည်းတဲ့ရွေးချယ်ပွဲမှာမြို့နယ်တိုင်းမှာရှိတဲ့လုပ်ငန်းရှင်တွေမပါဝင်တဲ့အတွက်ရွေးချယ်ပွဲပြတ်သွားပါတယ်။အောင်စိုးမိုးသတင်းပေးပို့ထားပါတယ်ရှင်။ပဲခူးတိုင်းမှာအရင်ကကုန်တယ်များနဲ့စက်မှုလုပ်ငန်းရှင်များအသင်းကိုပဲခူးတိုင်းအရှိချမ်းအနောက်ချမ်းဆိုပြီးခွဲခြားဖွဲ့စည်းထားခဲ့ပါတယ်။ဒါပေမဲ့ဒီနေ့မှာတော့ပဲခူးတိုင်းအရှိချမ်းနဲ့အနောက်ချမ်းတို့ကိုပူးပေါင်းပြီးပဲခူးတိုင်းကုန်တယ်များနဲ့စက်မှုလုပ်ငန်းရှင်များအသင်းပဲခူး BRCCI ပြန်လည်ဖွဲ့စည်းခြင်းအခမ်းအနားကိုဒီဇင်ဘာ29ရက်နေ့ကပဲခူးမြို့မှာပြုလုပ်ခဲ့ပေမဲ့မြို့နယ်တိုင်းမှာရှိတဲ့လုပ်ငန်းရှင်တွေမပါဘဲဖွဲ့စည်းနေတဲ့အပေါ်ပြည်ခရိုင်စက်မှုဆောင်ဥက္ကဋ္ဌကကန့်ကွက်လာတဲ့အတွက်ရွေးချယ်ပွဲပြတ်သွားခဲ့ပါတယ်။ဒီပွဲနဲ့ပတ်သက်ပြီးတော့ဒါ procedure အောက်နေတဲ့အကြောင်းကျွန်တော်ဝင်ဆွေးနွေးတယ်။ဒါဟို democracy မဆန်ဘူးဆိုတာလည်းကျွန်တော်ဆွေးနွေးလိုက်တယ်။ဘာကြောင့်လဲဆိုတော့ဟိုတကယ်ရွေးချယ်ရမှာကျွန်တော်တို့က bottom up သွားရပါမယ်။ဘာလို့လဲဆိုတော့မြို့နယ်မှာရှိတဲ့အခုလုပ်ငန်းရှင်တွေအများကြီးကဒီကိစ္စကိုမသိပါဘူး။မသိဘဲနဲ့ကျွန်တော်တို့ကဒီမှာလာပြီးတော့စီဝေးလာတက်တက်လူကိုကောက်ဆွဲထည့်ပြီးတော့ရွေးချယ်ရေးအဖွဲ့မှာကျွန်တော်တို့ကနေရာတွေပေးတယ်ဆိုတာမျိုးကဒါဒီကစ်ကကြံခဲ့ပြီ။အဲ့တော့ကျွန်တော်ဒါကြောင့်ဒီဟာကိုတော့ကျွန်တော်ကန့်ကွက်ကြအောင်ကျွန်တော်ပြောပါရစေ။ဘကုတိုင်းကုံတယ်များနဲ့စက်မှုလုပ်ငန်းရှင်များအသင်းကိုဖွဲ့စည်းလို့မရနိုင်သေးတဲ့အတွက်ပြန်လည်ဖွဲ့စည်းရေးကော်မတီကိုပဲဖွဲ့စည်းထားမယ်လို့ပြည်ထောင်စုမြန်မာနိုင်ငံတော်ကုံတယ်များနဲ့စက်မှုလုပ်ငန်းရှင်များအသင်းချုပ်ကတွက်ဖက်အထွေထွေအတွင်းရေးမှူးဦးမျိုးတန်းကပြောပါရစေ။ဒီနိုင်မှာဖွဲ့လို့မရ။ကျွန်တော်ခဏဆိုတာအဲ့တော့ပအောင်လုပ်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကတည်တည်ချာချာအောင်စနစ်တကျလုပ်မှာဖြစ် Transparency ရှိရအောင်အများပြည်လည်မြင်ပါရစေဖြစ်။ဆိုတော့အဲ့တော့ကျွန်တော်တို့ဒီနေ့ပါဆိုတာဝန်ကြီးကလိုက်ပြနေတာပေါ့ဒီကနေ့တက်လာတဲ့လေလေးစားတဲ့အတွက်ကျွန်တော်တို့ဒါကို Go Time BRC ကြီးကကျွန်တော်တို့ပုံစံစုပ်အသင်းပြန်လည်ဖွဲ့စည်းပုံပုံဆိုတော့ဖွဲ့ပါမှာအဲ့ဒီလိုဖွဲ့စည်းတဲ့အခါမှာဒေသအလိုက်ခရိုင်အလိုက်မြတ်မြတ်တတနဲ့ပေါင်းဆက်ပြီးရွေးချယ်ဖို့ကိုလည်းဘကုတိုင်းစီမံဘာနာဝန်ကြီးကအဲ့ဒီအခမ်းအနားမှာတိုက်တွန်းပြောကြားသွားပါတယ်။မြတ်တတဲ့နော်ကျွန်တော်တို့ပေါင်းဆက်တဲ့နေရာတွေမှာရှိတဲ့လူငယ်တွေနေရာပြေးဖို့လိုပါလိမ့်မယ်။လူကြီးတွေနေရာပြေးဖို့လိုပါလိမ့်မယ်။ဆိုတဲ့သဘောတော့ခရိုင်လိုက်ခရိုင်လိုက်ကျွန်တော်တို့ပူးပေါင်းပြီးတော့ဖွဲ့စည်းဖို့လိုပါလိမ့်မယ်။မခရိုင်တစ်ခရိုင်တစ်ခုမှာရွေးချယ်တဲ့အခါမှာဘယ်လိုရွေးချယ်မလဲ။ဒါကျွန်တော်အရင်ကလည်းရှိပြီးသားဖြစ်ပါလိမ့်မယ်ဖွဲ့စည်းဖို့ပေါ့။ဒါကြတယ်ပြန်ပြေးတာဒါတော့ဖွဲ့တာမဖွဲ့တာတော့အများစုရဲ့ဆန္ဒတော့ဖြစ်နေဖြစ်ပါကုန်သမားနဲ့စက်မှုလုပ်ငန်းရှင်များအသင်းကိုပဲခူးတိုင်းအတွင်းကစက်မှုလုပ်ငန်းရှင်တွေဝန်ကြီးရေးလုပ်ငန်းရှင်တွေဟိုတယ်လုပ်ငန်းရှင်တွေအပါအဝင်ပဲခူးတိုင်းအတွင်းကစီးပွားရေးလုပ်ငန်းရှင်တွေစုပေါင်းပြီးပဲခူးတိုင်းဒေသကြီးရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုတွေမှာထိရောက်စွာဆောင်ရွက်နိုင်ဖို့အတွက်ဖွဲ့စည်းသွားမှာဖြစ်တယ်လို့ဆိုပါတယ်ကျွန်တော်အောင်စိုးမိုးပါအသင်းဥက္ကဋ္ဌဘုံ